Message များအားလုံးမင်္ဂလာပါကျွန်တော်ရဲ့ Alpha 3D2Y YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့တွေ social media account တွေကိုဘယ်လိုအလွယ်တကူရှာနိုင်ရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေပထမဆုံးအနေနဲ့ browser တစ်ခုကိုဖွင့်ရမယ်အဲ့တော့ကျွန်တော် browser ဖွင့်လိုက်မယ် browser ရောက်ပြီဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ navigate မှာကျွန်တော်ရရမှာက sh Sherlock THUB KTF ဆိုတော့ကျွန်တော်တို့ရရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်မယ်လူမျိုးစင်တော့ကျွန်တော်တို့ဒီပထမဆုံး link လေးကိုကျွန်တော်တို့ click နှိပ်ပေးရမှာဖြစ်ပါတယ် click နှိပ်လိုက်မယ်ဒီကိုရောက်ပြီဆိုတော့ကျွန်တော်တို့ကိုယ့်ကို click နှိပ်ပြီးတော့ဒီနေရာမှာ copy ကူးနိုင်ပါတယ်ဒီနောက်ထပ်အနေနဲ့ကျွန်တော်ပြောချင်တာကဒီမှာinstruction တွေပေးထားတယ် Python Sherlock username ဆိုတော့ကျွန်တော်တို့ရှာလို့ရမယ်ပြီးရင် open in Google Cloud Share နဲ့လည်းကျွန်တော်တို့download server နဲ့ run လို့ရပါတယ်ကျွန်တော်တော့terminal နဲ့ run မရအောင်ဖြစ်ကျွန်တော်ဒါလေးကို copy ကူးလိုက်မယ်ပြီးရင်ကျွန်တော်terminal တစ်ခုဖွင့်လိုက်မယ်terminal ဖွင့်ပြီးတော့ကျွန်တော် control C နဲ့ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့လောက်အောင်မှာ click လုံးဆိုပြီးတော့ control shift V နဲ့ဆိုတော့ copy ကူးခဲ့တဲ့ link လေးကိုပိတ်ချလိုက်မယ်ပြီးရင် enter ခေါက်လိုက်မယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ Sherlock ဆိုတဲ့ tool တွေကကျွန်တော်တို့ရဲ့ computer မှာ install လုပ်ပြီးမှဖြစ်ပါတယ်ကျွန်တော်တို့ install ပြီးသားဖြစ်တဲ့အကြောင်းဒါတွေအကုန်လုံးဖြတ်လိုက်မယ်အဲတော့ကျွန်တော် install လုပ်ထားတဲ့ tool လေးရှိသွားလိုက်မယ် CD download ထဲမှာရှိမယ် tool ထဲမှာ Sherlock ဆိုတော့ကျွန်တော် enter ခေါက်လိုက်ပြီး analyze ခေါ်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်ပြီးတော့ဆိုရင်ကျွန်တော်တို့ instruction ကိုထပ်ကြည့်မယ် instruction ကြည့်မယ်ဆိုရင်ကျွန်တော်တို့တွေ့ရမှာက installation ဆိုပဲကျွန်တော်တွေ့မယ်ဒီကလုံးဆွဲမယ်ပြီး CD Sherlock ဆိုတော့ခေါ်မယ်ပြီးရင် Python 3နဲ့ကျွန်တော်တို့ run မယ်ဒါလေးကိုကျွန်တော် copy ကူးလိုက်မယ် control C ပြီးရင်ကျွန်တော်တို့ terminal ကိုထပ်သွားမယ်ပြီးရင်ဒီနေရာမှာ control shift V နဲ့ပိတ်ချလိုက်မယ် enter ခေါက်လိုက်မယ်ဆိုရင်ကျွန်တော်တို့လိုအပ်နေတဲ့library တွေကျွန်တော်တို့ download ဆိုပြီးမှဖြစ်ပါတယ် package လို့လည်းခေါ်မယ် install လုပ်နေတယ်ခဏဆောင်မယ် collecting download လုပ်နေပြီ successfully လိုမျိုးဆိုရင်ကျွန်တော်တို့လိုအပ်နေတဲ့ package တွေ library တွေ download ဆိုရပြီးသွားပြီဆိုရင်ကျွန်တော်တို့ instruction ထပ်ကြည့်မယ်ဆိုရင်ဒီနေရာမှာမဟုတ်တော့ဘူး instruction ကိုကြည့်မယ်ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ Sherlock Python 3 Sherlock.py username ဆိုတော့ကျွန်တော်တို့ရိုက်ပြီးတော့ username နဲ့ရှာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှာမယ်ch permission ပေးပဲနဲ့ run လို့ရတယ်ကျွန်တော်စမ်းကြည့်လိုက်မယ် Python 3 sher Sherlock ဆိုပြီးတော့Sherlock username ဆိုတော့အရင်ဆုံးနေရာ Alpha 3D2Y ရိုက်လိုက် Alpha 3D2Y ခဏဆောင်မယ်home ဘန်ပြန်ကြည့်လိုက်မယ် Sherlock.py နဲ့ကျွန်တော် run ရမှာပါ Sherlock.py ဆိုတော့ဒီမှာနေမယ်အဲ့တော့ control C နဲ့ရိုက်လိုက်မယ်ဒီတော့ CL လေး clear လုပ်လိုက်မယ် clear လုပ်တော့ Python 3 Sherlock ဒီမှာ Sherlock.py ရှိတယ် Sherlock ထဲမှာ Sherlock.py ထက်ရှိတယ် okay ပြီး username ရိုက်ပြီးထည့်မယ် username က Alpha 3D2Y အဲ့ဒါခေါ်လိုက်မယ်ခဏဆောင်မယ်
checking username alpha3d21 on ဆိုပြီးတော့ကျွန်တော်တို့ run နေမယ် checking လုပ်နေမယ်အဲ့တော့ကျွန်တော်ခဏစောင့်လိုက်မယ်တော့ like မကောင်းလို့လေဒါတော့ကျွန်တော်ရဲ့ channel လေးပါ subscribe လုပ်ပြီးတော့လေvideo တစ်တွေကိုလေ့လာနိုင်ပါတယ်ရပြီကျွန်တော် result တွေရပြီ3D new မှာ username ရှိမယ် FM မှာလည်းရှိမယ် blogger မှာလည်းရှိတယ်ဟုတ်ပါတယ်ဒါကတော့ကျွန်တော်ရဲ့ blogger blogspot site ဖြစ်ပါတယ်အဲ့ဒီကိုကျွန်တော် control 8C နဲ့ copy ကူးပြီးတော့ run ကြည့်မယ်ဆိုရင်ဒီနေရာမှာ run ကြည့်လိုက်မယ် okay control V run နေမယ်ခေတ်သက်မှာလည်းရှိတယ်ဟုတ်တယ်ကျွန်တော်ခေတ်သက်မှာလည်းကောက်ဖောက်ထားတယ်ဒီຢာတွေတော့ကျွန်တော်ဖောက်ထားဘူး okay လည်းကျွန်တော်ဖောက်ထားဘူးဝါကိုရာလည်းကျွန်တော်ဖောက်ထားဘူး Telegram လည်းကျွန်တော်ဖောက်ထားတယ် TikTok ကျွန်တော်ဖောက်ထားဘူးTweet ကျွန်တော်ဖောက်ထားတယ်ဒါလည်းကျွန်တော်ဖောက်ထားတယ် WordPress alpha3d21 လူမျိုးနေနဲ့ကျွန်တော်တို့တွေusername တွေကိုအလွယ်တကူရှာနိုင်ပါတယ်ဒီ Sherlock ဆိုတဲ့ tool လေးနဲ့ကျွန်တော်တို့ရှာနိုင်ပါတယ်အဲ့တော့ကျွန်တော် run ထားတဲ့ဒါဘယ်လိုဖြစ်လဲ sensitive content 1 year ကျွန်တော်ရဲ့ logo လေးဒါပေမဲ့ဘယ်လိုဖြစ်သွားလဲကျွန်တော်မသိတော့ဘူးကျွန်တော်ပြန်မကြည့်တာကြားနေI do know I understand I wish to continue ဆိုတော့ continue ထည့်လုပ်လိုက်မယ်ဒီတော့ပိတ်လိုက်မယ် run နေတယ်ဒီလောက်ပဲထင်တယ်ဗျဒီ result ကဒီလောက်ပဲအဲ့တော့ကျွန်တော်ဒါလေးကို control C နဲ့ပိတ်လိုက်မယ် control C နဲ့ပိတ်ဟောပြန်ကြည့်ကျွန်တော်ရဲ့မနစ်ကစောက်ထားတဲ့ပုံစံလေးmobile phone တစ်လုံးဖြင့် program ကြီးဘာသာရပ်ကိုလေ့လာနေပြီကိုယ်ပိုင် website တွေ fan တီးလို့ရတယ်ပြောရင်စိတ်ဝင်စားမယ်လို့ထင်ပါတယ်ကျွန်တော်ရှုထားတယ်တွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့အောင်မြင်ဆုံးနဲ့ပထမဦးဆုံး video လေးဖြစ်ပါတယ် slow DNS သင်ခန်းစာလေးဖြစ်ပါတယ် slow DNS သင်ခန်းစာကိုကြည့်ရှုသူပေါင်း 7k ကျော်တယ် view 7.2k နောက်ထပ် 3.7k view 3.6k view slow DNS နဲ့ကျွန်တော်နာမည်ရလာတယ်ပြောရမယ်ဗျto see and here clear အဲ့တော့ကျွန်တော်နောက်ထပ်အနေနဲ့ထပ် run ကြည့်မယ် alpha3d21 ဒီတော့ alpha3d21 channel ဆိုပြီးတော့ကျွန်တော်ထပ် run ကြည့်မယ်ကျွန်တော်ဖုန်းကနေ hotspot လွှင့်ပြီးrun နေရဆိုတော့ line အသိမကောင်းပြီးတော့လေကျွန်တော် VPN လေးခံထားရဆိုVPN အော်လိုက် VPN လေးတက်ခံထားရဆိုတော့အသိမကောင်းဘူးနားလည်ပေးပါပိတ်လိုက်မယ်ဒီပုံစံနဲ့တူတာနောက်ဝချက်ဆိုတော့ဆရာရှိမှလည်းကြည့်နိုင်ပါတယ်သူကတော့ professional ရတယ်ကျွန်တော်ကတော့ knowledge အနည်းလောက်ပဲပြောနိုင်နေပေါ့လူမျိုးတွေကျွန်တော်တွေ့ရမယ် alpha3d21 channel ဆိုတော့ Facebook မှာရှိမယ်တဲ့ကျွန်တော်ရှိဘူးကျွန်တော်ကတော့မသုံးဘူး alpha3d21
page နဲ့ပဲသုံးတယ် okay လည်းမသုံး blog ကတော့တည်းကျွန်တော်ရှိတယ် http father21channel.blogspot.com ဆိုပြီးတော့ကျွန်တော် blogger ရှိမယ်ကျွန်တော်သုံးတာတော့ကျွန်တော် blogger ပဲရှိမယ်ကျွန်တော်သိမရှိဘူးအဲ့တော့ဒါလေးကိုကျွန်တော်ရက်လိုက်တော့မယ်နောက်ဆုံးမေးစီလို့လည်းဘယ်လိုရှာရမလဲဆိုတော့ကိုနားလည်လောက်ပြီလို့ထင်ပါတယ်ဒီဗီဒီယိုလေးကတော့လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်